ရာဟိတာမိခင်အနေနဲ့မခိုင်နှင်းဝေကိုမမုံပေမဲ့အမေဆုနဲ့တော့မတန်မရာမနိုင်စေခြင်းအရှေ့ကကင်းတော့တယ်စကားမပြောပါနဲ့ကင်းတော့တယ်ဆိုတော့စိတ်ကန့်ရှိရမယ်ဟုတ်လားစကားမပြောဘူးလို့ပြောရလို့ရှိရင်တခါတည်းကိုတိတ်နေရမယ်ဒီကလေးမှဘာဖြစ်နေတာလဲဒီကလေးမှရှိနေတဲ့ပုံကိုယ်ရထိုင်မှလားမထိုင်ဘူးလားထိုင်လိုက်ပါမင်္ဂလာပါပရိသတ်ကြီးရေအခုလက်ရှိဖြစ်ပေါ်နေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတရုတ်ဆောင်ခိုင်နေဝေကိုအမေဆုနဲ့နိုင်ရှင်ပြီးဒုတိယမိခင်အနေနဲ့ခိုင်နိုင်ပြောဆိုမှုအပေါ်ခိုင်နေဝေကိုမမုန်းပေမဲ့အမေဆုနဲ့တော့မတန်မရာမနိုင်စေခြင်းမှုဆိုပြီးတော့ပြည်သူတဦးကပြောလာခဲ့တာပဲဖြစ်ပါတယ်။မြမစစ်တပ်ရဲ့လူရသုံးဖက်ဖဲတစ်ခုဒုမဟုတ်ပရာဟိတာခြေတံလုံးနဲ့တော်လန်ရေးသမားကဘဲမီဒီယာနဲ့မှအင်တာမပြုဘူးဘလို့စီမံကိန်းကိုမှအထုံမပြောဘူးခြေတံလုံးတဲ့တချို့ကဆိုလိုင်းပေါ်မှာအခုချိန်ထိကောင်းကောင်းတော့မမြင်ဘူးဘူးဒါပေမဲ့တိတ်ကိုလက်တံပြောင်းနေဆရာကြတယ်ခေါ်ရမှာပေါ့အဲ့ဒီလိုပဲတကယ်လို့တဲ့ပရာဟိတာစိတ်ရှိတဲ့သူကအင်တာဗျူးမခံဘူးနာမည်ကြီးကျင်စိတ်မရှိဘူးဘဲမီဒီယာကမှစိတ်မဝင်စားဘူးကဘာကျော်ဖို့အထီးဆိုတာကတော့ဝေလာဝေးပေါ့ရေဘေးကိုလူမဲ့တော်လန်ရေးကိုမလူဘူးဆိုတဲ့ဇကားကဘဲကလာတယ်လို့ထင်ကြတယ်လေဒီရက်ပိုင်းမှာမြင်ရကြရတာတွေကအစီငေါ်မတည့်ဘူးမီဒီယာတခုကအမေဆုနဲ့ပရာဟိတမင်းသမီးရဲ့ဓာတ်ပုံကိုတွဲတင်ပြီးတော့ပထမအမေနဲ့ဒုတိယအမေဘသူကိုပို့ချစ်လဲတယ်။ဒီမီဒီယာကတော့ဆောက်ယူမီဒီယာပဲ။မတမ်းမရလာပြီးတော့ခိုင်းနိုင်နေတယ်။အမေဆုကတတိုင်းတပြည်လုံးကိုသားသမီးတွေလိုကာကွယ်ခဲ့တဲ့မိခင်။လမ်းပြပေးခဲ့တဲ့မိခင်။စုံမသွန်သင်ပေးတဲ့မိခင်။လုံးဝကိုမတူဘူးနော်။သူ့နေရာနဲ့သူနှိုင်းရှင်စရာလည်းမလိုဘူး။တိထာယမကနဝတခေကနေလက်ရှိအာနာသိန်းတဲ့ခေအထိဘလိုပရာဟိတအသိဉာဏ်ဖြစ်နေပါစေစစ်တပ်နဲ့မပတ်သက်ရင်လှုပ်ရှားလို့မရဘူးဒီလိုဖြစ်အောင်နာမည်ကြီးပရာဟိတသမားတွေကိုစစ်တပ်ကနေနောက်ွယ်ကနေအားပေးပြီးတော့တွန်းတင်ခဲ့တယ်ဆိုရင်ယုံကြမလားဘာလို့စစ်တပ်ကနောက်ွယ်ကနေတွန်းတင်တာလဲသိချင်လားလိုအပ်တဲ့အချိန်မှာပြည်သူလေးစားတဲ့သူတယောက်အနေနဲ့ထုတ်သုံးခြင်းလို့မွေးစားထားတာခမညာဆရာကြီးဦးအောင်သင်လောက်တမာတမတ်ရှိတဲ့သူနိုင်ငံကိုချစ်တဲ့သူပညာတော်တဲ့သူမျိုးဆက်သစ်တွေအပေါ်စေတနာထားတဲ့သူရှိတယ်ဆိုရင်တော့မြမပြည်မှာလက်ငါးချောင်းမပြည့်ပါဘူးနဝတခင်မာတော့ကဆရာကြီးဦးအောင်သင်ကလူငယ်တွေအတွက်ဟောပြောပွဲတွေလုပ်ပေးပြီးတော့လမ်းပြပေးနေတော့နဝတကဆရာကြီးဦးအောင်သင်ကိုရိုက်ချဖို့အတွက်ကြံစီတယ်ဆရာကြီးကနာမည်ကျော်ပရဟိတအသိဉာဏ်မှလည်းနိုင်ရကအနေနဲ့ဦးဆောင်နေတယ်ဒီတော့နဝတာကစာရေးဆရာမကြီးတယောက်ကိုတဲ့ကျက်လှုပ်ပြီးတော့ဆရာကြီးဦးအောင်သင်ကိုရိုက်ချတယ်။အလူငွေနှစ်သိန်းကိုဆရာကြီးယူထားတဲ့ဆိုပြီးတော့ဇလန်းလှုပ်ပြီးတော့မမှန်ကန်ကန်နေတဲ့တိုင်းပြည်အပေါ်စေတနာထားတဲ့လူငယ်တွေအပေါ်လမ်းပြပေးနေတဲ့ဆရာကြီးကိုပရာဟိတအသင်းကြီးကနေထုတ်ပယ်လိုက်ကြတယ်။ဇလန်းအဖြစ်မှန်သိတဲ့သူတွေအခုချိန်ထိရှိနေသေးတယ်နော်။အဲ့ဒီအဖြစ်ပြက်ကိုတွေးပြီးတော့ဆရာကြီးဦးအောင်သင်ကိုကျွန်တော်အခုထိအားနာနေမိတယ်။ပြီးတော့မှသူတို့နေရာပေးခြင်းတဲ့သူကိုမီဒီယာအားကိုနဲ့မြမပြည်ကမာတာထရီဆာဆိုပြီးတော့လော်ဘီလုပ်ကြတယ်။အမေစုတက်လာတော့အမေစုကိုပြေးကတ်တယ်ပရာဟိတစီပွားရေးအဆင်ပြေဖို့အတွက်ပေါ့။ရာဇဝင်မသိတဲ့သူတွေကတော့ပင့်ပေးကြတာပဲ။မှတ်မိကြမလားတော့မသိဘူးအမေစုရဲ့ NLD နေရာရလာတော့ပရာဟိတကားတွေလိုင်စင်တင်ရမယ်ဆိုပြီးကြေညာလိုက်တာစစ်တပ်ကပါလေရော။လိုင်းပေါ်မှာအမေစုကိုအမျိုးမျိုးဝေဖန်တိုက်ခိုက်ကြလို့အမေစုကနည်းနည်းကိုရှင်တက်လိုက်ရတယ်။ပရာဟိတကားနဲ့တစ်ခိုးထုတ်တာကြောက်စိမ့်တယ်တာတွေကိုလည်းမှတ်မိကြမှာပါမြမပြည်ရဲ့ပရာဟိတမိခင်ကြီးဆိုရင်တော့ကိုလိုနီခေတ်တုန်းကဒေါ်ဦးစွန်းလိုပဲကျွန်တော်ကတော့သိတယ်ဒေါ်ဦးစွန်းကသူ့ကိုယ်ပိုင်အိမ်မြေရီကိုတော်မှခုတ်ကိုရမယ့်ဘိုးဘွားတွေအတွက်ဘိုးဘွားရိတ်သားတွေတည်ထောင်ပေးခဲ့တယ်သူ့ရဲ့ကိုယ်ပိုင်ကိုတော့ဘိုးဘွားတွေကိုသူ့ငွေတွေနဲ့ပဲကျွေးမွေးဆောင်ရှောက်ခဲ့တယ်ဒေါ်ဦးစွန်းမရှိတော့မှဘာသာရေးအဖွဲ့တွေနဲ့အစိုးရလက်အောက်ခံအဖွဲ့တွေကဆက်လက်တာဝန်ယူကြတယ်ဦးသိန်းစိန်တက်လာတော့ပရာဟိတတွေလည်းတဆက်ခန်းထလာတယ်။တကယ်တော့အစိုးရလုံရမဲ့တာဝန်ကိုမလုံနိုင်တော့ပရာဟိတတွေကတာဝန်ယူလာရတာ။ဒီလိုဖြစ်အောင်လဲအစိုးရကစနစ်တကျလုပ်ထားတာပါ။လူလေးစားတဲ့သူကိုအရေးကြုံရင်အတုံးချဖို့အတွက်လူမွေးထားတာပေါ့။အဲ့ဒီအချိန်မှာပရာဟိတတင်တန်းတွေလည်းမှုလို့ပေါက်လာတယ်။ဓာတ်ပုံတွေကိုကျွန်တော်ကြည့်လိုက်တော့အသက်20ကနေ30အထိလူငယ်တွေပါဗျာ။စင်စားကြည့်ကြနော်အများအကျိုးအတွက်ပေးဆက်ခြင်းတဲ့လူငယ်တွေပေါ်ပေါက်လာတာဟာချီကျူးဂုံယူစရာမဟုတ်လားကျွန်တော်ကတော့ဖျားရည်လို့တားလိုက်မိတယ်ဘာလို့လဲဆိုတော့ကျွန်တော်ရောက်နေတဲ့ပြည်ပမှာပရာဟိတအလို့ဆိုတာပင်စင်စားအရွယ်တွေအများစုလောက်ကြလို့ပါဒါတော့မှအခွင့်ပြုချက်ကန့်သက်ချက်တွေနဲ့လုပ်ရတာပါ
နာဂိဖြစ်တုံကလို့ဘယ်မင်းသားကခလေးပင်ရောက်မွေးစားဖို့ခေါ်သွားတယ်ဘယ်တာရိုက်တာကခလေးပင်ရောက်တာဝန်ယူသွားတယ်ဆိုသလိုမျိုးအစိုးရရဲ့တာဝန်ကိုဗြဟိတစိတ်နဲ့ဝင်လို့လို့မရလေတော့ဖျားတားမိတယ်ဆိုပါတော့ တိုင်းပြည်တစ်ခုတိုးတက်ဖို့အတွက်ကလူငယ်တွေနဲ့လူလတ်ပိုင်းတွေမှာတာဝန်ရှိတယ်လူကြီးတွေကအတွေ့အကြုံနဲ့လမ်းပြပေးရတယ်ဒါမှ GDP ကမြင့်လာမှာ အသက်20ကနေ30ရွဲ့တွင်ဝင်ငွေမရှိတဲ့လူငယ်တွေကပရာဟိတလုပ်ဖို့သင်တန်းတက်ကြတယ်ဆိုတော့ပရာဟိတကစီးပွားရေးလားအလောက်ကင်တစ်ခုလားလို့တောင်မှမေးကျင်လာတယ်ဆက်ယုံလုံယုံနေတဲ့မှာကိုယ်တိုင်ဘဝအဆင်ပြေဖို့အတွက် GDP မြင့်ဖို့အတွက်နေရာယူရမယ့်လူငယ်တွေကပရာဟိတလုပ်မယ်ဆိုတော့ကုန်ထုတ်လုပ်ငန်းတွေကိုဘယ်သူကလုပ်မှာလဲကျွန်တော်သိတဲ့ပရာဟိတဆိုတာကပရာဟိတစိတ်ဓာတ်ကိုပြောတယ်လို့ထင်တယ် ဆိုကြပါစို့လူငယ်တူဦးရဲ့ရှင်ထဲမှာပရာဟိတစိတ်ရှိနေတယ်ဆိုရင်လမ်းသွားရင်းနဲ့ပဲတွေ့တဲ့အခက်အခဲကိုကူညီပေးတတ်တယ်။ဥပမာဟိုရဲ့ပိုင်းနှုံးကရေကြီးတော့ဘကိုးကဆက်လေသမားတွေတယ်။သူတို့ဆက်လေငါးစီးနဲ့ရေကြီးတဲ့နေရာကိုကူညီဖို့သွားကြတယ်။ဆိုင်းဘုတ်တင်ထားတဲ့ပရာဟိတအသင်းကြီးတွေတော့မဟုတ်ဘူးနော်။သူတို့ကတော့ဘယ်မီဒီယာမှမှလာမမေးပါဘူး။အဲ့ဒီလိုပဲထိုင်းနိုင်ငံမ
ပရာဟိတာစိတ်သက်ပါပဲပရာဟိတာစိတ်သက်ဆိုတာကလူတိုင်းကိုယ်စီရဲ့ရှင်ထဲမှာရှိနေဖို့ပဲလိုတာပါအခုတော့ဘာမှစီမံခန့်ခွဲမှုမလုပ်တတ်တဲ့ဝင်းကြီးဌာနတွေကရှိတာခိုးကြတော့နောက်ွယ်ကနေပရာဟိတာအသင်းကြီးတွေကိုလွှဲပေးထားတဲ့သဘောပါအခုလိုနိုင်ငံရေးအခြေအနေမှာပရာဟိတာသမားတွေကိုပဲအားကိုးရထင်ပြီးတော့ဒေါ်လာရေးမှာပေးဆက်နေရသူတွေရဲ့အကြောင်းအသွေးနဲ့ပြည်သူ့စိတ်ဝင်စားမှုကိုမေး
တာပါဒါလို့ဆိုရင်တော့ရေဘေးကိုလူမယ်တော်လည်းရေးကိုမလူဘူးဆိုတဲ့စကားကဘယ်ကထွက်လာတယ်လဲဆိုတာသိလိမ့်မယ်လို့ထင်ပါတယ်ဗျာပရာဟိတာလုပ်တွေကိုဆက်ဆက်တမန်လုပ်နေတဲ့တရုတ်ဆောင်ခိုင်နင်းဝေကိုအမေစုနဲ့ခိုင်နိုင်ပြီးတော့ဒုတိယမိခင်လို့ပြောဆိုလာတဲ့အပေါ်ပြည်သူတအူးကခိုင်နင်းဝေကိုမမုန်းပေမဲ့အမေစုနဲ့တော့မတန်မရာမနှိုင်းပါနဲ့ဆိုပြီးတော့အချက်လက်တွေနဲ့တကွာခြားပြလာခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့အမြင်မှာရောတရုတ်ဆောင်ခိုင်နင်းဝေကိုဘယ်လိုမြင်သလဲအမေစုကပထမမိခင်ဆိုရင်တရုတ်ဆောင်ခိုင်နင်းဝေကဒုတိယမိခင်အနေနဲ့ခိုင်နိုင်တာကသင့်တော်လားဆိုတာဖြေကြားပေးခဲ့ပါအောင်ရှင်